အခုတင်ဆက်ပေးမယ့်အားသာသင်ကတော့စင်ကာပူအခြေဆိုင် Sintex Company နဲ့ဇီယာရွှေမြေသင်စပွန်ဆာစာချုပ်ချုပ်ဆိုဆိုတဲ့တဲ့ငကိုတင်ဆက်ပေးမှာဖြစ်ပါတယ်။ယခုရာသီ MNN ပြိုင်ပွဲမှာ MNN ဇီယာဒုတိယနေရာမှာရပ်တည်နေတဲ့ဇီယာရွှေမြေသင်ဟာစင်ကာပူအခြေဆိုင်စက်သွယ်ရေးကုမ္ပဏီတစ်ခုဖြစ်တဲ့ Sintex Company နဲ့2014ရာသီကုန်အထိတနည်းခွဲတက်တန်းရှိတဲ့ရင်ဘတ်စပွန်ဆာစာချုပ်ချုပ်ဆိုနိုင်ခဲ့တယ်လို့သိရှိခဲ့ရပါတယ်။အဆိုပါစာချုပ်ချုပ်ဆိုပွဲအခမ်းအနားကိုပြီးခဲ့တဲ့မေလ18ရက်နေ့ကရန်ကုန်မြို့ပဲရာယဟိုတယ်မှာကျင်းပခဲ့ပါတယ်။ဇီယာရွှေမြေအသင်းအနေနဲ့ယခုချုပ်ဆိုနိုင်ခဲ့သောစပွန်ဆာစာချုပ်မှာယခုရာသီတွင်အသင်းအတွက်ဒုတိယမြောက်ရရှိတဲ့ရင်ဘတ်စပွန်ဆာစာချုပ်ပဲဖြစ်ပါတယ်။ဇီယာရွှေမြေအသင်းရဲ့မူလရင်ဘတ်စပွန်ဆာမှာ Sky နဲ့ရုပ်တံလိုင်းဖြစ်ပြီးယခုသဘောတူညီမှုရရှိခဲ့တဲ့ဒုတိယမြောက်ရင်ဘတ်စပွန်ဆာစာချုပ်ဖြစ်သော Sintex အမှတ်တံဆိပ်ကိုဇီယာရွှေမြေအသင်းအနေနဲ့အသင်းရဲ့ရင်ဘတ်နေရာနဲ့နောက်ကျောနေရာတို့မှာတက်ဆင်ကစားသွားမှာဖြစ်ပြီးယနေ့ရှင်ပြိုင်မယ် MNN ဒုတိယကြော့ပထမဆုံးပွဲစဉ်ဖြစ်တဲ့ AR United အသင်းရဲ့ပွဲစဉ်မှာစတင်ကဝှက်ဆင်သွားမှာဖြစ်ပါတယ်။ဇီယာရွှေမြေအသင်းနဲ့ Sintex Company တို့မှာတာဝန်ရှိသူတွေအနေနဲ့ယခုချုပ်ဆိုနိုင်ခဲ့တဲ့စာချုပ်နဲ့ပတ်သက်ပြီးငွေကြေးတန်ဖိုးအချက်လက်တွေကိုတော့ထုတ်ပြန်ကြေညာခဲ့ခြင်းမရှိဘူးလို့သိရှိခဲ့ရပါတယ်ခင်ဗျာ။ Signal သွားစေအသင်းခုမြန်မာနိုင်ငံမှာရနေပါပြီ။ဖလိုရိုက်နဲ့သေးငယ်တဲ့မိုက်ကရိုကယ်လ်ဆီယမ်ပါဝင်လို့မမြင်နိုင်တဲ့သွားပိုးပေါက်ငယ်လေးများကိုကူညီဖာတွေပြုပြင်ပေးပါရယ်။ဒါကြောင့်ကြန့်ခိုင်တဲ့သွား၊ဖြူစင်တဲ့ပြုံး၊မွေးပြတ်တဲ့ဂရင်းနဲ့ Signal Cup Fighter သွားရိုက်စေးအသစ်